Hello မင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှတဆင့်ပြန်လဲကြိုဆိုပါရစေကျမတို့အစီအစဉ်စခင်မှာအရင်ဆုံးစာပြုစုတောင်းကြပါစို့နေ့ရက်ကိုနေပြည့်စုံတာသမီးတို့ကိုချစ်တော်မူသောထာဝရဖခင်ရှင်ကိုရှင်ယေရှုတော်ကိုအထူးပင်ချီမမအင်ကျွန်တော်တို့ကိုတပတ်တာလုံးပြုစုဆောင်ရှောက်ပွဲကယုံတာမကကိုရှင်ထမ်းမြောက်ရာဤပုဒ်တော်လေးနဲ့ကိုရှင်တို့ကပတ်တော်များကိုဖတ်ကြားရတော့အခွင့်ကိုရှင်နဲ့မိသားဖွဲ့တော့အခွင့်ကိုပြုကိုကိုရတော့အခွင့်ကိုပေးရတော့ကြောင့်ယေရှုတော်ကိုချီမမကိုကျွန်တော်တို့ဒီစနေမြယူဆောင်လာတော့အပြင်းများတော်၎င်းကိုရရှင်တပတ်သားလုံးဆောင်လာတော့ပြစ်တစ်ခုစီတန်းကိုရရှင်ခွန်လိုပြီးတော်မူလျက်ယေရှုတေတော်ဖြင့်စီတော်တန်ရှင်းစေတော်မူပါဒီကနေ့ဖတ်ကြားမယ့်ကိုရရှင်တို့ကပတ်တော်လည်းကောင်းကြီးပြီးတော်မူလျက်လေးလာမယ့်အရာတစ်ခုစီတန်းလည်းကိုရရှင်ကောင်းကြီးပြီးတော်မူလို့ကျွန်တော်တို့အသက်တာ၌ကိုရရှင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မူပါဒီအချိန်တိုင်းလုံးစုံတစ်ခုစီတန်းကိုရရှင်လောက်ဝဲအနန္တအခါမှာတပါးသီးတော်သားတော်သခင်ရှုမိနမပြုအလုံးယူသေးစွာဖြင့်ဆုတောင်းဆက်ကအနံ့ကြပါ၏andကျမတို့ဒီကနေ့လေ့လာမယ်သင်ခန်းစာရဲ့ခေါင်းစဉ်ကလူသားများရဲ့အပြစ်ထဲကြားရောက်သွားတော့လူသားမျိုးနွယ်စုဆိုတဲ့အကြောင်းကိုကျမတို့လေ့လာသွားမှာဖြစ်ပါတယ်အပြစ်ထဲကြားရောက်တော့လူသားမျိုးနွယ်စုဆိုတဲ့အကြောင်းကိုကျမတို့ဒီကနေ့လေ့လာသွားမှာဖြစ်ပါတယ်အဲ့တော့အရင်ပတ်တွေကလည်းကျမတို့လူသားတွေအကြောင်းကိုကျမတို့လေ့လာခဲ့ပြီးပြီဖျားသခင်အကြောင်းကိုလည်းကျမတို့လေ့လာခဲ့ပြီးပြီဖြစ်တဲ့အတွက်ကြောင့်ဒီတပတ်မှာပေါ့နော်ကျမတို့လူသားတွေကတကယ်ကိုအပြစ်ထဲမှာကြာရောက်တဲ့အပြစ်ကြနော်လူသားတွေဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့လေ့လာသွားမှာဖြစ်တယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့သိဖို့ရန်တစ်ခုကကျမ်းစာထဲမှာကျမ်းစာထဲမှာဘုရားသခင်ပြောထားတယ်လူသားတွေကတကယ်ကိုအပြစ်ထဲမှာကြာရောက်တော့လူသားဖြစ်တယ်လို့ဒီအပြစ်ကဘုရားသခင်ကြည့်လာတာမဟုတ်ပါဘူးအာဒံနဲ့ဧဝနေပြီးတော့မှရောက်ရှိလာတဲ့အပြစ်ဖြစ်ပါတယ်တင်းနဲ့ကျွန်မနော်တင်းနဲ့ကျွန်ုပ်ရဲ့အသက်တာမှာဘာကြောင့်ကျွန်တော်တို့အပြစ်ထရောက်ရှိလဲဆိုတဲ့အရာကဟိုမွေးကစားကျွန်တော်တို့ဘိတ်ထဲမှာအမိဝမ်းထဲမှာပြိတ္တိဆွဲယူစင်ကပြင်ကျွန်တော်တို့ကအပြစ်ရှိတာဖြစ်တယ်ဒီအပြစ်ကဘယ်ရလာလဲဆိုတော့အာဒန်နဲ့ဧဝနေလာပြီးတော့ဆင်းသက်လာတဲ့အပြစ်ဖြစ်တယ်ယောမခန်းကြီး1ကိုကျွန်တော်တို့ကြည့်တဲ့အခါမှာရှင်ပေါလုကကျွန်တော်တို့ဘယ်လိုမျိုးပြောထားလဲဆိုတော့အလုံးယောမခန်းကြီး1ကိုကျွန်တော်တို့ဖတ်ရအောင်နော်ယောမအခန်းကြီး1အပိုင်ငယ်18ကနေပြီးတော့မှအခန်းကြီးနဲ့အပိုင်ငယ်73ထိထဲမှာကျမ်းစာကကျမတို့ကိုဖော်ပြထားတယ်။ဘာကြောင့်ကျမတို့လူသားတွေအပြစ်ထဲကိုရောက်ရှိသွားတယ်ဆိုတဲ့အရာကိုကျမတို့ကိုဖော်ပြထားတယ်။ယောမအခန်းကြီး1ပိုင်ငယ်18ကနေပြီးတော့မှအခန်းကြီးနဲ့အပိုင်ငယ်73ထဲမှာကျမတို့ကိုကျမ်းစာကဖော်ပြထားတယ်။ယောမအခန်းကြီးနဲ့ယောမအခန်းကြီး1အပိုင်ငယ်18ကနေပြီးတော့မှယောမအခန်းကြီးနဲ့အပိုင်ငယ်73ထဲမှာเนาะကျမတို့ဖတ်ရအောင်တွေ့ပြီးဆုံးသူကဖတ်ရအောင်ယောမအခန်းကြီး1အပိုင်ငယ်18တမန်တရားကိုအဓမ္မဖြင့်စီးတာနှိပ်စက်တော်သူတို့ပြုတတ်သောဖျားမဲ့နေခြင်းအမှုတရားကိုလွန်ကျူးခြင်းအမှုအမျိုးမျိုးတို့တစ်ဖက်၌ဘုရားသခင်အမျက်တော်သည်ကောင်းကင်မှထင်ရှားလျက်ရှိအဘယ်ကြောင့်နည်းဟုမူကားတည့်ရသောဘုရားသခင်အကြောင်းအရာတို့သည်သူတို့တွင်ထင်ရှားလျက်ရှိဘုရားသခင်သည်သူတို့အားပြသတော်မူ၏အဘယ်တို့နည်းဟုမူကားဖန်ဆင်းတော်မူသောအရာများကိုထောက်ရှုသဖြင့်ထာဝရတကိုးတော်နှင့်ထာဝရအရာဖြင့်တည်ဟူသောမျက်မြင်မရသောဘုရားသခင်အရာတို့သည်ကဘာတီတိကာလမှစ၍ထင်ရှားလျက်ရှိကြ၏ထို့ကြောင့်သူတို့သည်ကိုယ့်အပြစ်ကိုမဖုံးနိုင်ရာအကြောင်းမူကားထိုသူတို့သည်ဘုရားသခင်ကိုသိလျက်ပင်ဘုရားသခင်ကိုချီးမွမ်းတင်တည်တိုင်းမချီးမွမ်းဂျေဇုတော်ကိုလည်းမတိမမှန်အချီးနီးသွေးဆခြင်းတတိမရှိသောစိတ်နှလုံးမိုက်မဲခြင်းတို့ရောက်ကြ၏ပညာရှိရောင်ဆောင်လျက်နှင့်လူမိုက်အရာ၌တည်ကြသည်ဖြစ်၍မဖောက်ပြန်မပြတ်စည်းနိုင်သောဘုရားသခင်၏ဂုဏ်တော်ကိုပယ်လျက်ဖောက်ပြန်ပျက်စီးတတ်သောလူ၏ရုပ်တုတားငှက်အဆရှိသောတွားတတ်သောတရိษံတို့၏ရုပ်တုတို့ကိုဘုရားသခင်အရာ၌ချီးမြှောက်ကြ၏ထို့ကြောင့်သူတို့သည်မိမိတို့ကိုယ်ကာယ၏အတ္တရေကိုအချင်းချင်းရှုတ်ချမည်အကြောင်းဘုရားသခင်သည်သူတို့၏ကိလေသာစိတ်ညစ်ညူးခြင်းလက်သို့အလိုက်တော်မူ၏သူတို့သည်မှန်သောဘုရားသခင်အရာ၌အမားကိုထားလျက်ဖန်ဆင်းတတ်သောဘုရားသခင်ကိုပယ်၍ဖန်ဆင်းအပ်သောအရာကိုဝတ်ပြုသော
ဝိပုကိုးကွယ်သောသူဖြစ်ကြ၏ထိုသခင်သည်ထာဝရမင်္ဂလာရှိတော်မူ၏အာမင်အခန်းငယ်26ထို့သို့ပြုသောကြောင့်ဘုရားသခင်သည်သူတို့ကိုရှက်ကြောက်ဖွယ်သောကိလေသာလက်သို့အပ်လိုက်တော်မူ၏အဘယ်သို့နည်းဟုမူကားမိန်းမတို့သည်ပဂတိထုံးစံကိုဆွံ့၍ပဂတိနှင့်ဆန့်ကျင်ဘက်ကိုဆန့်ကျင်ဘက်ထုံးစံကိုလိုက်ကြ၏ထို့အတူယောက်ျားတို့သည်လည်းမိန်းမနှင့်ဆက်ဆံခြင်းပဂတိထုံးစံကိုဆွံ့၍အချင်းချင်းကိလေသာစိတ်ပူလောင်သဖြင့်ရှက်ကြောက်ဖွယ်သောအမှုကိုယောက်ျားချင်းပြုလျက်မိမိတို့မာယွန်ခြင်းနှင့်အလျောက်မိမိတို့အပြစ်ဒဏ်ကိုခံရကြ၏ထိုသူတို့သည်ဖျားသခင်ကိုမတိမမတ်လိုသည်ဖြစ်၍မလျောက်ပတ်သောအမှုကိုပြုစေမိအကြောင်းဖျားသခင်သည်သူတို့ကိုမောဟလက်သို့အလိုက်တော်မူသည်နှင့်အညီသူတို့သည်အလုံးစုံသောအဓမ္မကျင့်ခြင်းမတရားသောမိထုံကိုပြုခြင်းဆိုးညစ်ခြင်းလောဘလွန်ကျူးခြင်းမနာလိုခြင်းညှဉ်းဆူခြင်းလူအသက်ကိုတက်ခြင်းရန်တွေ့ခြင်းလက်ဖျားခြင်းသူတစ်ပါးကိုညင်ပြင်းခြင်းတို့နှင့်ပြည့်စုံသောသူချောစားသောသူဆဲရည်သောသူဘုရားသခင်ကိုမုန်းသောသူကြမ်းတမ်းသောသူမာနထောင်လွှားသောသူဝါကြွားသောသူမတက်ကောင်းသောအသက်ကိုစီရင်သောသူမိဘစကားကိုနားမထောင်သောသူတတိမရှိသောသူတစ္ဆာပြတ်သောသူမိဘသားမယားစသည်တို့ကိုမချစ်သောသူရန်ညှိုးထားသောသူတနာချင်းဂယုဏစိတ်မရှိသောသူဖြစ်ကြ၏ထို့သောကျင့်တော်သူတို့သည်တေပြစ်ကိုခံထိုက်သည်ဟုဘုရားသခင်စီရင်တော်မူကြောင်းကိုထိုသူတို့သည်တိလျက်ပင်ကိုယ်တိုင်ကျင့်သည်သာမကထိုတို့ကျင့်တော်သူတို့အားသူတို့၌အာရဝမ်းမြောက်ကြ၏အခန်းကြီးနှင့်အပိုင်ငယ်တဲ့သူတစ်ပါးကိုစစ်ကြောစီရင်တတ်တော်သူတင်သည်ကိုယ့်အပြစ်ကိုမဖုံးနိုင်ရာအကြောင်းမူကားတင်သည်စစ်ကြောစီရင်သောအမှုကိုပင်ကိုယ်တိုင်ပြုသည်ဖြစ်၍သူတစ်ပါးကိုစစ်ကြောစီရင်သည်တွင်ကိုယ့်အပြစ်ရှိကြောင်းကိုစီရင်ဆုံးဖြတ်ရာရောက်၏ဘုရားသခင်သည်ထိုသို့ပြုတော်သူတို့ကိုစီရင်တော်မူခြင်းအရာသည်တမန်တရားနှင့်ညီသည်ကိုငါတို့သိကြ၏ထိုသို့သောအမှုကိုကိုယ်တိုင်ပြုလျက်ပင်သူတစ်ပါးပြုသည်ကိုစစ်ကြောစီရင်တော်သူတင်သည်ဘုရားသခင်စီရင်တော်မူခြင်းနှင့်လွတ်မည်ဟုထင်မှတ်သလောဘုရားသခင်၏ဂျေဇုတော်သည်တင့်ကိုနောင်တလန်းသို့သွေးဆောင်သည်ကိုမတိမမတ်ပဲကြွယ်ဝစွာဂျေဇုပြုတော်မူခြင်းတီးခံတော်မူခြင်းစိတ်ရှည်တော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလောထို့သို့ပြုလျင်စိတ်ခိုင်မာ၍နောင်တမရသည်နှင့်အညီဒေါသနှင့်အသီးဟူသောဘုရားသခင်တရားတော်ထင်ရှားသောနေ့၌ကိုခံစရာအဖို့အမျက်ဒေါသကိုစီးပူးသလောဘုရားသခင်သည်လူအသီးသီးတို့အားမိမိတို့အကျင့်နှင့်အလျောက်အကျိုးပြစ်ကိုဆက်ပေးတော်မူလက်တံကောင်းသောအကျင့်ကိုအမြဲကျင့်၍ဘုံအတီကို၎င်းမဖောက်ပြန်သောဇာတိကို၎င်းရှာသောသူတို့အားထာဝရအသက်ကိုပေးတော်မူလက်တံညှင်းဆန်သောသဘောရှိ၍တမန်တရားကိုနားမထောင်ဘဲမတရားသဖြင့်ကျင့်တော်သူတို့မူကားသူတို့ကိုကပြင်းစွာသောဒေါသအမျက်တော်ဖြစ်တော်အမျက်ထွက်တော်မူလက်တံရှေးဥစွာ၌ယူရလူနောက်၌ဟေလတလူစိုးညစ်သောအမှုကိုပြုသောသူရှိသမျှတို့သည်ကြီးစွာသောဆင်းရဲဒုက္ခဝေဒနာကိုခံရကြလက်တံရှေးဥစွာ၌ယူရလူနောက်၌ဟေလတလူကောင်းသောအကျင့်ကိုကျင့်သောသူရှိသမျှတို့သည်ဘုံအတရေကိုအတရေချမ်းသာကိုခံစားရကြလက်တံဖျားသခင်သည်အဘယ်သူ၏မျက်နာကိုမျှမှတ်တော်မမူပြည့်ညက်တရားကိုမသိပဲပြစ်မှားသောသူတို့သည်ပြည့်ညက်တရားမဲ့ပျက်စီးခြင်းတို့ရောက်ကြလိမ့်မည်ပြည့်ညက်တရားကိုတိလျက်ပင်ပြစ်မှားသောသူတို့သည်ပြည့်ညက်တရား၏စီရင်ခြင်းကိုခံရကြလိမ့်မည်အကြောင်းမူကားတရားနာသောသူသည်ဖျားသခင်ရှိ၌ဖြောင့်မတ်သည်မဟုတ်တရားကိုကျင့်တော်သူသာလင်ဖြောင့်မတ်ရာသို့ရောက်လိမ့်မည်ဆိုပြီးတော့မှယောမဩဝါဒစာခန်းကြီးတဲ့အပိုင်ငယ်18ကနေပြီးတော့မှအခန်းကြီးနဲ့အပိုင်ငယ်73ဒီထဲမှာကျမတို့လူသားတွေရဲ့နော်အပြစ်ထဲမှာကြာရောက်တဲ့အဖြစ်ပြက်တွေကိုစံစာထဲမှာဖော်ပြထားတယ်ကျမတို့ဒီအရာတွေကိုကြည့်တဲ့အခါမှာနော်ကျမတို့လူသားတွေကအပြစ်သားဖြစ်တည်အားလျော်ဆိုတာဒီအပြစ်ကိုလှုပ်ဖို့ရန်အတွက်အင်မတန်ကိုပေးတတ်ကြတယ်နော်မွေးကလေးကအခုကလေးတွေဆိုရင်မကောင်းတဲ့အရာဆိုရင်သင်ပေးရင်ဘယ်တော့မှမတက်ဘူးနော်sorry ကောင်းတဲ့အရာသင်ပေးရင်လုံးဝမတက်ဘူးမကောင်းတဲ့အရာကသင်ပေးဆရာမလို့အောင်ကိုနော်သူတို့အသက်ပြီးတာအဲ့ဒါကဘာရဲ့လက္ခဏာလဲဆိုတော့အပြစ်သားရဲ့လက္ခဏာဖြစ်တယ်အာရနဲ့အေဝါနေပြီးတော့မှဆင်းသက်လာတဲ့ကျမတို့ဒီအပြစ်ကကျမတို့အထဲမှာအမြင့်တွယ်ပြီးတော့မှနော်ကျမတို့ကိုဖျားသခင်နဲ့ဝေးရာတို့ကျမတို့ကိုတည်ဆောင်သွားတဲ့အပြင်ကျမတို့ကဒီဖျားသခင်ရဲ့ဖြစ်တည်ခြင်းကိုနော်မိလျော့ပြီးတော့မှကိုယ့်ကိုဖန်ဆင်းတဲ့ဖျားကိုမယုံကြည်ဘဲနဲ့ကို
လက်နဲ့เนาะကျမတို့ဒီလူလက်နဲ့လှုပ်တဲ့အရာကိုပဲလူတွေကကိုးကွယ်ကြတယ်ကိုယ့်ကိုဖန်ဆင်းတဲ့သူကျမကိုဖန်ဆင်းတဲ့သူတင့်ကိုဖန်ဆင်းတဲ့သူကိုးကွယ်မဲ့အစားကိုလက်နဲ့ထူလှုပ်တဲ့အရာเนาะအခန်းကြီး1ပိုင်ငယ်23ထဲမှာမဖောက်ပြန်မပျက်စီးနိုင်တော့ဖရာသခင်ဂုဏ်တော်ကိုပယ်လျက်ဖရာသခင်ရဲ့ဂုဏ်ကိုပယ်ပြီးတော့မှကျမတို့လူလက်နဲ့လှုပ်တဲ့အရာကျမတို့ဖန်ဆင်းတဲ့အရာတွေကိုကျမတို့ကိုးကွယ်တယ်ပြောင်းပြန်တကယ်တော့ကျမတို့ဖန်ဆင်းတဲ့အရာတွေကကျမတို့ကိုးကွယ်ရမှာနော်မဟုတ်ဘူးအခုကပြောင်းပြန်နော်ကျမတို့လက်နဲ့လှုပ်တဲ့အရာတွေကကျမတို့ကိုးကွယ်မဲ့ဆိုကျမတို့ကသူတို့ကိုသွားကိုးကွယ်အဲ့ဒါကမန္တလာဆိုတော့လူအနေနဲ့ကြည့်ရင်တော့မှနော်စဉ်းစားဉာဏ်ရှိရင်တော့အတွေးတက်မှာပဲဆိုတော့ဒီကိုယ်လက်နဲ့လှုပ်တဲ့အရာဒီပြုတ်လုပ်တဲ့အရာတစ်ခုတိုင်းကကျမတို့ကိုကိုးကွယ်ရမှာဖြစ်အဲ့လိုပဲကျမတို့လည်းကျမတို့ကိုဖန်ဆင်းတဲ့ဘုရားသခင်ကိုကိုးကွယ်ရမှာဖြစ်တယ်နော်ဒါပေမဲ့ကျမတို့အပြစ်ရှိတဲ့အတွက်ကြောင့်ကျမဘုရားသခင်ကိုမစင်ကပ်နိုင်ဘူးဘုရားသခင်နဲ့အတူမိတ္တရမဖွဲ့နိုင်ဘူးဘာကြောင့်လဲအပြစ်ကြောင့်ဖြစ်တယ်ဒီအပြစ်ရှိတဲ့အတွက်ကြောင့်နော်ဒီအပြစ်ကြောင့်ကျမတို့ဘုရားသခင်နဲ့ဝေးကွာသွားတယ်ဒီခုနကကျမဖတ်သွားတဲ့ကျမ်းစာထဲမှာလူတွေကဖျားရှိတာကိုတိလျက်ပင်ဖျားကိုမတိချင်ကြဘူးလောကကိုဖန်ဆင်းတဲ့ကောင်းကင်ရဲ့အမြဲကြီးအရာစကြဝဠာတို့ကိုဖန်ဆင်းတဲ့သူရှိတယ်ဆိုတာကိုတိလျက်နဲ့နော်ကျမ်းစာကမတိဘဲနဲ့မပြောဘူးတိလျက်နဲ့လူတိုင်းကဖျားရဲ့ဝိညာဉ်ရှိတဲ့အတိုင်းနော်ဖျားတကယ်ပုံရိပ်နဲ့အညီဖန်ဆင်းထားတဲ့လူသားတွေဖြစ်တဲ့အတွက်ကြောင့်နော်အတိညာရှိတယ်မတင်ပေးရင်တော့မှကျမတို့တိတယ်နော်လူတိုင်းကဖျားပုံရိပ်နဲ့ပြုတ်လို့ဖန်ဆင်းထားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကျမတို့အသိစရာအကြောင်းမရှိဘူးသိတယ်ဒါပေမဲ့မသိချင်ကြဘူးမသိချင်ရောင်ဆောင်ကြတယ်အဲ့လိုလူတွေကိုတနေ့သောချိန်မှာဖရာသခင်ရဲ့အခန်းကြီးနဲ့အပိုင်ငယ်9ထဲမှာပြောထားတယ်အမျက်ထွက်ရာဒေါသနဲ့တည်ဟူသောဖရာသခင်ရဲ့တရားစီရင်နေရောက်တဲ့အခါမှာအဲ့လိုမျိုးလူတွေကိုဖရာသခင်တရားစီရင်တော့မှာဖြစ်တယ်ဆိုတော့ကျမတို့သိထားဖို့အရာတစ်ခုကကျမတို့လူသားတွေအားလုံးကအပြစ်ထဲမှာကြားရောက်တဲ့ဆိုတဲ့အရာကနော်ကျမတို့ရဲ့မွေးဗီဇဖြစ်တဲ့အာဒံနဲ့ဧဝနဲ့ဆင်းသက်လာတဲ့အရာဖြစ်တယ်ဆိုတော့ဒီအပြစ်ကြောင့်ဘယ်တော့မှကျမတို့ကောင်းကင်နိုင်ငံကိုရောက်ဖို့ဆိုတာမဖြစ်နိုင်ဘူးဒီအပြစ်ကကျမတို့ကိုငရဲကိုပို့ဆောင်တာဖြစ်တယ်ဆိုတော့ဒီအပြစ်ကနေပြီးတော့မှကယ်တင်နိုင်ဖို့ကျမတို့နီးလန်းရှာရတော့မယ်တင်ဘလောက်ပဲကောင်းမှုကုသိုလ်လုပ်လို့ဘလောက်ပဲကောင်းတဲ့နော်ကောင်းတဲ့အကျင့်ကိုလုပ်နေပါစေတင်ကျွန်ုပ်တို့ရဲ့အထဲမှာမွေးလာပြီးဆိုကြတဲ့ကိုကနော်အမိဝမ်းထဲမှာပဋိသန္ဓေယူနေတဲ့အချိန်ကစပြီးတော့မှဒီအပြစ်ကရှိတဲ့အတွက်ကြောင့်ကျမတို့ဖရာသခင်နဲ့နီးစပ်ဖို့ဆိုတော့လုံးဝမဖြစ်နိုင်ဘူးဖရာသခင်နဲ့ပြန်လဲပြီးတော့မှနီးစပ်ဖို့ရင်ကျမတို့ဒီအပြစ်ကနေပြီးတော့မှနော်ခွဲခွာရမယ်ဒီအပြစ်ကနေမခွဲခွာနိုင်ဘူးဆိုရင်မခွဲခွာနိုင်တဲ့ကြွေကတော့ကျမတို့ဖရာသခင်နဲ့ဆက်သွယ်ဖို့ဆိုတာကလုံးဝမဖြစ်နိုင်ပါဘူးမဆိုဒီအပြစ်ကကျမတို့ကိုဘုရားသခင်နဲ့ဝေးရောက်ခေါ်ဆောင်သွားတဲ့အတွက်ဒီအပြစ်ကနေပြီးတော့မှကယ်တင်နိုင်တဲ့သူကိုကျမတို့ရှာရတော့မယ်ယောမအခန်းကြီး3အပိုင်ငယ်ကိုကနေ18ထဲမှာကျမတို့ကိုချမ်းစာကပြောထားလဲဆိုတော့ယောမအခန်းကြီး3နော်ဒီယောမထဲမှာအထူးသဖြင့်ကယ်တင်ခြင်းအကြောင်းကိုကျမတို့ကိုချမ်းစာထဲမှာဖော်ပြထားတယ်နော်အကယ်၍ကယ်တင်ခြင်းအကြောင်းလူသားတွေအကြောင်းအပြစ်အကြောင်းကိုသိချင်တယ်ဆိုရင်ယောမဩဝါဒစာကိုဖတ်ပါဒါမဲ့တဲ့အနေနဲ့ယေရှုဖခင်ကိုမယုံကြည်သေးဘူးယေရှုဖခင်ကဘာလို့လဲဆိုတော့မသိသေးဘူးကျမ်းစာကဘလို့နော်ဘလို့ဟာတွေဖော်ပြထားလဲဆိုတော့ဘယ်နေရာမှာဘလို့ဟာတွေဖော်ပြထားမသိသေးဘူးဆိုရင်တိတ်ပြီးတော့မှနားလည်မှာမဟုတ်ဘူးတင်းအသက်တာမှာနံပါတ်1ယေရှုဖခင်ကိုအသက်သင်ခဲ့တင်ပိုင်ရှင်ဖြစ်ယုံကြည်ဖို့လိုအပ်တယ်မယုံကြည်ဘူးဆိုရင်ကျမ်းစာထဲမှာဘလောက်ပဲကျမတို့ကိုဖော်ပြထားဘလောက်ပဲဖတ်ကျမတို့နားလည်နိုင်မှာမဟုတ်ဘူးကျမ်းစာကအလုံးကိုနဲ့လို့နဲ့ကျမတို့လူညံနဲ့နော်မမီနိုင်ဘူးနားမလည်နိုင်ဘူးဖရာသခင်တန့်ရှင်းတော်ဝိညာဉ်တော်ရဲ့နော်ဉာဏ်အားဖြင့်ဒါကျမတို့နားလည်နိုင်တာဖြစ်တယ်အဲဒါကြောင့်မလို့အဲ့ဒီတန့်ရှင်းတော်ဝိညာဉ်တော်ကျွန်တော်တို့အပေါ်တက်ရောက်ဖို့ရန်အတွက်ကျွန်တော်တို့အသက်တာမှာနံပါတ်1ချက်ယေရှုကိုယုံကြည်ရမယ်ယေရှုကိုယုံကြည်ခြင်းမရှိဘူးဆိုရင်တန့်ရှင်းတော်ဝိညာဉ်တော်ကကျွန်တော်တို့ထဲမှာမရှိဘူးကျွန်တော်တို့ထဲမှာမရှိတဲ့အတွက်ကြောင့်နော်အလုံးမလုံးနိုင်ဘူးကျွန်တော်တို့ကဖရာရဲ့သားမဟုတ်သေးဘူးအဲဒါကြောင့်တန့်ရှင်းတော်ဝိညာဉ်တော်တစိတ်ခတ်ဖို့ရန်အတွက်ကျွန်တော်တို့စိတ်ထဲမှာနှလုံးထဲမှာနှလုံးသားအတ္တတာမှာကျွန်တော်ယေရှုခရစ်တော်ကိုအတ္တသခင်ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ပြီးမှတာလင်တန်ရှင်တော်ဝိညာဉ်တော်ကတင့်ထဲမှာကင်အောင်လာပြီးတော့မှဘုရားသခင်နှုတ်ကပတ်တော်တွေကတင့်အတ္တတာမှာနော်ရှင်တန်လာမှာဖြစ်တယ်နားလည်လာမှာဖြစ်တယ်တင့်ရဲ့ဝိညာဉ်မျက်စိဝိညာဉ်နားတွေပွင့်လင်းလာမှာဖြစ်တယ်မဟုတ်ဘူးဆိုရင်တော့နော်နားလည်နိုင်မှာမဟုတ်ဘူးအဲအကြောင်းမလို့ယောမအခန်းကြီး3ပိုင်ငယ်9ကနေ18ထဲမှာကျမ်းစာကဘလို့ဖော်ပြထားလဲဆိုတော့
ယောမအခန်းကြီး3အပိုက်ငယ်9ကနေ18ထဲမှာကျွန်မဖတ်ပြပါမယ်အားလုံးတွေ့ပြီဆိုရင်လည်းအတူဖတ်လို့ရတယ်နော်ယောမအခန်းကြီး3အပိုက်ငယ်9ကနေပြီးတော့မှ18ထဲမှာကျမ်းစာကဖော်ပြထားတယ်ထို့သို့ဖြစ်ရင်အဘယ်သို့နည်းငါတို့ဒီမြတ်တလောဟုမေးပြန်တော့အလင်းမမြဲအကြောင်းမူကားယူဒလူဟေလတလူအပေါင်းတို့သည်အပြစ်ရှိကြောင်းကိုအထက်ကပြခဲ့ပြီးကျမ်းစာလာတီကဖြောင့်မတ်တော်သူမရှိတယောက်မျှမရှိနားလေတော်သူမရှိဖျားသခင်ကိုရှာတော်သူမရှိလူအပေါင်းတို့သည်လမ်းလွဲကြပြီတဏီတညွတ်တီအသုံးမရတော်သူဖြစ်ကြပြီကောင်းသောအကျင့်ကိုကျင့်တော်သူမရှိတယောက်မျှမရှိသူတို့၏လေချောင်းသည်ဖွင့်ထားသောတင်းကြိုင်တွင်ဖြစ်၏သူတို့သည်ရှာနှင့်လှဲ့စားတတ်ကြ၏သူတို့နှုတ်ခမ်းအထဲမှာမွေဆိုးအစိတ်တောက်ရှိဆိုပြီးတော့မှကျမ်းစာထဲမှာဖော်ပြထားတယ်အခန်းငယ်14ထဲမှာစဖတ်မယ်သူတို့နှုတ်သည်ကျိန်ဆဲသောစကားကြမ်းတမ်းသောစကားနှင့်ပြေဝ၏သူတို့ခြေသည်လူအသက်ကိုတက်ချင်းကလင်းမြန်၏သူတို့သွားရလမ်း၌ပျက်စီးခြင်းဆင်းရဲဒုက္ခရှိ၏ချမ်းသာလန်းကိုသူတို့မတိကြဖျားသခင်ကိုကြောက်ရွံ့ရသောအကြောင်းသည်သူတို့မျက်စိ၌မထင်ဟုကျမ်းစာလာသည်နော်ဘယ်လောက်ထိဖျားသခင်ကိုရှာတဲ့သူမရှိဘူးလဲဆိုတဲ့အရာကိုဒီမှာကျမ်းစာထဲမှာကျမတို့ကိုတိကျကျရှင်းရှင်းလင်းလင်းကျမတို့ဖော်ပြပြီးသားဖြစ်တယ်ဖျားသခင်ကိုရှာတော့သူမရှိတယောက်မျှမရှိဖျားသခင်ကိုနားလည်တော့သူလည်းကျမတို့လောကမှာမရှိဘူးနော်အဲ့ဒါကြောင့်မလို့ငါယုံကြည်သူပဲဆိုပြီးတော့မှကိုဝါကြွားဖို့မဟုတ်ပါဘူးမိတ်ဆွေဖျားသခင်ရဲ့ဂျေဇုတက်ကြောင့်သာတင်းနေကျွန်တော်ကဒီကယ်တင်ခြင်းနော်ဖျားသခင်ရဲ့ဂျေဇုဂရုဏာတော်ကိုနားလည်နိုင်တာဖြစ်တယ်ဖျားသခင်စီကမလာဘူးဆိုရင်တင့်အနေနဲ့ဘလောက်ပဲစူးစမ်းလူနော်အသွေးခေါ်လူညံနဲ့ကျမတို့လုံးဝမမီနိုင်ပါဘူးအဲအကြောင်းမလို့ရှင်ပေါလုကကျမတို့ကိုနော်နားလည်အောင်မှာပြောထားတယ်ကျမတို့ဖျားသခင်ကိုရှာလို့ကျမတို့တွေ့ရမှာမဟုတ်ဘူးဖျားသခင်ကကျမတို့ကိုရှာတဲ့အတွက်ကြောင့်ဖျားသခင်ကကျမတို့ကိုရွေးကောက်တဲ့အတွက်ကြောင့်ကျမတို့ကဒီကယ်တင်ခြင်းဂျေဇုမင်္ဂလာကိုခံစားရတာဖြစ်တယ်ဆိုတော့အပြစ်ထဲမှာရောက်ရှိနေတဲ့သင်နဲ့ကျွန်ုပ်ကဒီအပြစ်ကနေဝေးကွာအောင်ကျမတို့ကိုကယ်တင်တော်သူရှာရမယ်နော်ရှာရမယ်လို့ပြောတော့ခုနနော်ရှာစရာမလိုဘူးဆိုပြီးတော့မှနော်ဒီအတွေးထဲမှာတွင်းမိမှာရှာရမယ်ဆိုတာကနော်ကိုကရှာရမယ်လို့ပြောတဲ့အခါမှာကျွန်ုပ်တို့ကိုကျွန်တော်အပြစ်သားဆိုတာကိုနားလည်ရမယ်ဆိုရက်အတိတ်ပဲကိုဆိုလိုတာဖြစ်ပါတယ်ကိုအပြစ်သားငါမှာအပြစ်ရှိတယ်ငါကတကယ်ကိုနော်ဖျားသခင်ရဲ့ဂျေဇုနဲ့မထိုက်တန်တော့အပြစ်သားဆိုတာကိုတိဖို့အရန်အတွက်အရန်ကိုလိုအပ်ပါတယ်အဲ့ဒါကနှိမ်ချခြင်းရဲ့အစအဦးဖြစ်တယ်အတင်းအသက်တာမှာနှိမ်ချခြင်းမရှိဘူးဆိုရင်ကိုကအပြစ်သားလားကိုကဘာတူလဲဆိုတာကိုလုံးဝမသိဘူးနော်ဒါအပြင်စာတန်ကဟာမင်းအပြစ်သားမဟုတ်ဘူးနေကြတယ်လို့နေလို့ရတယ်အမျိုးနော်လောကအရာတွေကကျမတို့ကိုအပြစ်သားဆိုရမမြင်စေဘူးနော်အခု LGBTQ လို့ပြောတဲ့ယောက်ျားချင်းချိုင်မိန်းမချင်းချိုင်အဲ့ဒီအရာကိုလည်းကျမ်းစာထဲမှာခုနကျမတို့အခန်းကြီး1ထဲမှာဖတ်တဲ့အခါမှာပါတယ်နော်အခန်းငယ်ယောမအခန်းကြီး1အပိုင်ငယ်24ကနေပြီးတော့မှ28ထဲမှာနော်မိန်းမနဲ့ယောက်ျားတို့ဒီမိန်းမနဲ့ဆက်ဆံခြင်းပဂတိထုံးစံကိုစွန့်ပြီးတော့မှအချင်းချင်းကိလေသာစိတ်တွေနဲ့သူတို့နေကြတယ်ဆိုလိုတာကယောက်ျားချင်းကြိုက်ကြတယ်မိန်းမချင်းကြိုက်ကြတယ်အဲ့ဒါကအပြည့်ရဲ့ရလက်တွေပဲဖြစ်တယ်ဖျားသခင်နဲ့ဘယ်လောက်ထိဝေးကွာလဲကျွန်တော်တို့လူသားတွေကဖျားနဲ့ဘယ်လောက်ထိဝေးကွာလဲဆိုတဲ့အရာတွေကိုဒီမှာချမ်းစာထဲမှာဖော်ပြထားတယ်နော်အခုဒီဖျားအောင်မသိတော့လောကမှာနော်နိုင်ငံခြားတွေမှာသွားပြီးတော့မှအဲ့ဒီယောက်ျားချင်းချိုင်မိန်းမချင်းကြိုက်တဲ့သူတွေဟာဒါအပြစ်လို့သွားပြောရင်သူတို့ကနော်ကိုယ်ပြန်ပြီးတော့မှတိုက်ခိုက်အောင်မှာဘာကြောင့်လဲဆိုတော့ဒီလောကမှာသူတို့လိုချင်တဲ့အရာကလူသားတွေအားလုံးကသူတို့ကိုအတိမပြုတ်ဖို့ no ကျမ်းစာထဲမှာအတိမပြုတ်ဖို့မပြောသူတို့ရဲ့အပြစ်ကိုဖော်ပြဖို့ဖြစ်တယ်ဒါပေမဲ့ဖော်ပြတဲ့အခါမှာလေဟာမင်းဒါမြတ်မားတယ်ကဲတင်ချင်းမရနိုင်ဘူးလို့ဆိုတဲ့နော်လက်အကြည့်မျိုးနဲ့ကျွန်တော်တို့ပြောရမှာမဟုတ်ဘူးချစ်ချင်းမေတ္တာနဲ့ကျွန်တော်တို့ကိုလမ်းမှန်ကိုဖော်ပြရမှာဖြစ်တယ်နော်သူတို့မှလည်းကဲတင်ချင်းဆိုတဲ့အခွင့်အရေးရှိတယ်ဘုရားသခင်ကဒီကဲတင်ချင်းကိုယူဒလူမျိုးတွေပဲပေးတာမဟုတ်ဘူး။ဘာကြောင့်ကျွန်တော်တို့ဖတ်တဲ့အခါမှာခုနနော်တတိထားမိလာတော့မသိဘူး။ကျမ်းစာထဲမှာယူဒလူဟေလတလူဆိုပြီးတော့မှယူဒလူတွေကိုကျမ်းစာကအမြဲတမ်းဖော်ပြအရင်ဆုံးဖော်ပြထားတယ်။ပြီးတော့မှဟေလတလူဆိုပြီးတော့မှလာတယ်။နော်ကျွန်တော်တို့ကဟေလတလူတွေဖြစ်တယ်။နော်တခြားသောအမျိုးတွေဖြစ်တယ်ယူဒလူမဟုတ်တော့သူတွေပေါ့နော်။
ဘာကြောင့်ကျမ်းစာကယူဒလူတွေကိုအရင်ဆုံးဖော်ပြထားတယ်ဆိုတော့ယူဒလူတွေကဖျားသခင်ရွေးနှုတ်တော်သူတွေရွေးကောက်တော်သူတွေဖြစ်တယ်ဣသရေလလူမျိုးတွေဖြစ်တယ်သို့တော်ညာလည်းပဲအဲ့ဒီဣသရေလလူမျိုးတွေဖျားသခင်ရွေးနှုတ်တော်ရွေးကောက်တော်သူလူမျိုးဖြစ်တော်ညာလည်းပဲယေရှုဖျားသခင်ကိုသူတို့ရဲ့အသက်တာထဲမှာမယုံကြည်ဘူးယေရှုဖျားသခင်ကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ခြင်းမရှိဘူးဆိုရင်သူတို့လည်းဘယ်ကိုသွားမလဲဆိုတော့ငရဲကိုသွားမှာဖြစ်တယ်သင်အသက်တာမှာဘလောက်ပဲဖျားသခင်ရွေးကောက်တော်သူပဲဖြစ်ဖြစ်ဖျားသခင်သားတို့ယေရှုခရစ်တော်ကိုမယုံကြည်ဘူးဆိုရင်နော်အဲ့ဒါကအသုံးဝင်ဘူးအဲကြောင့်မလို့ချမ်းစာထဲမှာဒီကယ်တင်ခြင်းကယူဒလူတွေအတွက်ပဲမဟုတ်ဘူးဒီကယ်တင်ခြင်းကယေရှုဖျားသခင်ကိုတကယ်စိတ်နှလုံးအကျွမ်းမဲ့ယုံကြည်တော်သူအရောက်စီတိုင်းအသက်တာမှာဒီထာဝရကယ်တင်ခြင်းကိုရရှိမှာဖြစ်တယ်အဲ့တော့ဒီလက္ခဏာဘုရားသခင်ပေးထားတဲ့နော်အလကားပေးထားတဲ့ထာဝရအသက်ရှင်ခြင်းကလူသားတိုင်းအတွက်ဖြစ်တယ်ဒါပေမဲ့လူသားတိုင်းအဲ့ဒီကယ်တင်ခြင်းကိုရရှိဖို့ရန်အတွက်ကျွန်ုပ်တို့ကိုကျွန်တော်နှိမ်ချရမယ်ငါကအပြစ်သားဖြစ်တယ်ငါရဲ့လုပ်ရက်တွေရဲ့ဘုရားသခင်ရဲ့နော်ပြည့်ညတ်ထားတဲ့အရာတွေနဲ့စန့်ကျင်ဘက်ဖြစ်နေတယ်ဆိုတဲ့အရာကိုကျွန်တော်တို့သိဖို့လိုအပ်တယ်ဘုရားသခင်ကိုရှာတဲ့သူမရှိဘူးဆိုပြီးတော့မှကျမ်းစာကဖော်ပြပြီးသွားပြီနော်ပြီးတော့ကျွန်တော်တို့အသက်ရှင်တဲ့အခါမှာပြောဆိုအနေအထိုင်တွေကဘုရားကိုမသိတဲ့အခါမှာကြမ်းတမ်းပြီးတော့မှတကယ်ကိုနော်မကြားရဲလောက်အောင်စကားတွေကအရန်ကိုရိုင်းဆိုင်လို့နေအခုလောကအရာတွေမှာဘုရားရဲ့နာမည်ကိုအလွဲသုံးစားပြီးတော့မှနော်သူတို့ပြောကြတယ်သူတို့အတွက်တော့အမေတကယ်ကိုနော်စကလုံးအစ်စ်ပဲဆိုပြီးတော့မှအဟုတ်ကြီးထင်နေကြတယ်အဲ့ဒါကဖခင်ရဲ့နာမည်ကိုသုံးစားပြီးတော့မှဆဲဆိုတဲ့အရာတွေနော်တကယ်တော့ဖခင်ရဲ့နာမည်ကိုကျမတို့ချီးမွမ်းတဲ့နေရာမှာသုံးရမှာအဲ့ဒါကိုသူတို့ကအဲ့ဒီဖခင်ရဲ့နာမည်ကိုဆဲဆိုတဲ့နေရာတွေမှာသူတို့ပြောဆိုတတ်ကြတယ်အဲ့ဒါကဖခင်ရဲ့နော်ဖခင်ကိုဆန့်ကျင်တာတင်မကဘူးဖခင်ကိုနော်ကဲ့ရဲ့တာဖြစ်တယ်အဲ့လိုလူတွေကိုကျမတို့ကတတိပေးရမယ်ကျန်းစာနဲ့အညီသူတို့ကို warning ပေးရမယ်ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့နာမည်ကိုကျွန်တော်တို့လွဲသုံးစားဖို့မဟုတ်ဘူးအဲ့လိုမျိုးလွဲသုံးစားတဲ့အခါမှာအပြစ်တွေကများတစ်ထက်များပြီးတော့မှဖခင်တခင်ကိုသိမြင်နိုင်ဖို့ရန်အတွက်ကျွန်တော်တို့ဝိညာဉ်မျက်စိဝိညာဉ်သားတွေကနော်ပြန်ပြီးတော့မှပိတ်ပြီးတော့မှဖခင်တခင်နဲ့ဝေးရာကိုသူတို့ကခေါ်ဆောင်သွားတတ်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အသက်တာမှာရန်ကိုတတိထားဖို့ဖြစ်တယ်အခုခေတ်က social media ခေတ်ဖြစ်တယ်internet တို့နော် Facebook Instagram YouTube နော်ပြီးတော့ဘာရှိသေးလဲအမျိုးမျိုးနော်ကျမတို့မသုံးတဲ့အရာတွေလည်းရှိသေးတယ်အဲ့ဒီအရာတွေကအဲ့ဒီအရာအားလုံးမကောင်းဘူးလို့ပြောတာမဟုတ်ပါဘူးနော်တချို့ဟာတွေကသတင်းပေးတဲ့အရာရှိကောင်းတဲ့အရာရှိတယ်လို့မကောင်းတဲ့အရာရှိတယ်ဆိုတော့နော်ကျွန်ုပ်တို့သိဖို့ရတစ်ခုကကျွန်ုပ်တို့ကအပြစ်ထဲမှာကြာရောက်တော်လူသားဖြစ်တယ်ဒီအပြစ်ကြောင့်လူတွေကနော်အပြစ်ထဲမှာပျော်မွေ့ကြတယ်အပြစ်လုပ်ရရင်နော်ကျွန်တော်တို့ပျော်မွေ့ကြတယ်ဖះကိုချစ်ခိုးဖို့ဖះကိုကိုးကွယ်ဖို့ထက်နော်ပျော်ပွဲရှင်ပွဲတွေသွားမယ်ဟေ့နော်အပြစ်လုပ်မယ်ဟေ့ဆိုရင်လူတွေကပို့ပြီးတော့မှနော်ပျော်မွေ့ကြတယ်နှုတ်ကပတ်တော်ဖတ်မယ်ကျမ်းစာဖတ်မယ်ဆုတောင်းမယ်နော်ဖះเจ้าသွားမယ်ဆိုရင်တိတ်ပြီးတော့မှမကြားချင်ကြဘူးဟိုမှာကောင်းလေးချောလေးတွေဟိုမှာကောင်းနော်ကောင်းမလေးချောလေးတွေရှိတယ်ဆိုပြီးအဲ့ညာကြတော့ဗာလဲသွားချင်ကြတယ်အဲ့ဒါကလူတိုင်းရဲ့သဘာဝပဲနော်ဒါပေမဲ့ကျွန်တော်တို့သိဖို့ရန်တစ်ခုကကျွန်တော်လောကမှာအသက်ရှင်နေတဲ့အရာကလောကအရာတော့မဟုတ်ဘူးဖရာသခင်တို့အသက်ရှင်ခြင်းဖြစ်ရမယ်ဖရာသခင်တို့အသက်ရှင်ခြင်းရှိဖို့ရန်အတွက်တင်းအသက်တာမှာအဲ့ဒီဖရာကိုသိဖို့လိုတယ်အဲ့ဒီဖရာကိုမသိဘူးဆိုရင်တင်းလည်းအပြစ်ထဲမှာပျော်မွေ့နေမှာဖြစ်တယ်ကျွန်ုပ်လည်းအဲ့ဒီအပြစ်ထဲမှာပျော်မွေ့နေမှာဖြစ်တယ်အကယ်ကျွန်ုပ်တို့အသက်တာမှာကျွန်ုပ်တို့ရဲ့အသက်တာမှာဖရာကိုမသိဘူးဆိုရင်နော်အပြစ်လောက်ရတာလေတကယ်ကိုကြိုက်တယ်လို့ကိုနေလို့ရတယ်နော်ကိုကြိုက်တယ်လို့စကားတွေလည်းဆဲဆိုတဲ့အရာလည်းကိုကြိုက်တယ်လို့ပြောလို့ရတယ်ပြောလို့မရဘူးမဟုတ်ရတယ်နော်လှုပ်လို့မရဘူးမဟုတ်ဘူးလှုပ်လို့ရတယ်ဒါပေမဲ့ဖယားကိုတည်တော်သူဖြစ်တဲ့အတွက်ကြောင့်ငါကဖယားရဲ့သားသမီးဖြစ်ပြီဖယားကတန့်ရှင်းတဲ့ဖယားဖြောင့်မတ်တဲ့ဖယားမှန်ကန်တဲ့ဖယားတစ္ဆာနဲ့ပြည့်တော်ဖယားနော်တန့်ရှင်းတာတော့မှတစ်ချိန်နဲ့မဟုတ်ဘူး၃ချိန်တိုင်အောင်တန့်ရှင်းတဲ့ဖယားဖြစ်တဲ့ကြောင့်ငါရဲ့အသက်တာလည်းငါတန့်ရှင်းခြင်းရှိရမယ်နော်ငါရဲ့ခန္ဓာကဖယားရဲ့ဗိမာန်တော်ဖြစ်တဲ့အတွက်ကြောင့်ဒီဗိမာန်တော်ငါတန့်ရှင်းခြင်းရှိရမယ်ဆိုပြီးတော့မှကျွန်တော်တို့အသက်တာမှာဖယားကိုတည်ဖို့ရင်အတွက်ဖြစ်တယ်ဒီဖယားကိုတိမှသာလေနော်ကျွန်တော်တို့အသက်တာထဲမှာဘုရားသခင်တန်ရှင်သောဝိညာဉ်အလုပ်လုပ်ရမှာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကိုအလုပ်လုပ်ဖို့နော်အလုပ်လုပ်ဖို့ရန်အတွက်ကျွန်တော်တို့အသက်တာမှာလည်းသူ့ကို welcome နော်သူ့ကိုကြိုဆိုနေမှုဖြစ်တယ်သူ့ကိုကြိုဆိုတယ်ဆိုတာကဘုရားသခင်ထဲမှာပျော်မွေ့နေဖို့ဖြစ်တယ်မပျော်မွေ့ဘူးဆိုရင်နော်ဒီမှာကျက်စာထဲမှာပေါ်ပြတဲ့
လောကအရာတွေကဲတော့ပဲကျမတို့လည်းလောကအရာတွေမှာနေမွန်းမှာဖြစ်တယ်ဆိုတော့ဒီအရာတွေကနေပြီးတော့မှလွတ်မြောက်နိုင်အောင်လွတ်မြောက်နည်းကဘယ်နှနည်းရှိလဲဆိုတော့တနည်းနည်းမဟုတ်ဘူးနီးပေါင်းစုံမရှိဘူးတနည်းပဲရှိတယ်တလန်းပဲရှိတယ်အဲ့ဒီလမ်းကဘယ်လမ်းလဲဆိုတော့ယေရှုခရစ်တော်သာဖြစ်တယ်ယေရှုခရစ်တော်ကလွဲပြီးတော့မှကြံတော်နီးလမ်းတွေလုံးဝမရှိပါဘူးเนาะတချို့တော့ပေါ့เนาะတကယ်သူတို့ကြည့်တော့ယုံကြည်သူပေါ့ဒါပေမဲ့သူတို့စိတ်ထဲမှာဘာပြောလို့ဆိုတော့တခြားဘုရားလည်းယုံကြည်လို့ရတယ်တကယ်တော့အဲ့ဒီကျမတို့သူတို့နီးเนาะဖြက်လန်းနေအများကြီးရှိတာပေါ့เนาะအဲ့ဒီဘာသာဆိုတာကဖြက်လန်းနေအများကြီးရှိဒါပေမဲ့ကျမတို့ယုံကြည်တော့ဘုရားတစ်ခုပဲယုံကြည်တာတဲ့မဟုတ်ပါဘူးအဲ့ဒါကလုံးဝကိုမာယွန်းပါတယ်ဖြက်လန်းမရှိပါဘူးเนาะလမ်းတက်တဲ့ပဲရှိတယ်အဲ့လမ်းကယေရှုဖြစ်တယ်ယေရှုကိုမယုံကြည်ဘဲနဲ့ဟိုဘုရားကိုယုံကြည်ဒီဘုရားကိုယုံကြည်မဟုတ်ဘူးလောကမှာเนาะထာဝရဘုရားရှင်ဒီနှုတ်ကပတ်တော်ကိုပေးတဲ့ဘုရားယေရှုခရစ်တော်ကလွဲပြီးတော့မှကျန်တဲ့ဘုရားမရှိပါအဲ့ဒီအရာတွေကဘုရားမဟုတ်ဘူးဘုရားသခင်ဖန်ဆင်းထားတဲ့เนาะဖန်ဆင်းခံရတဲ့အရာတွေဖြစ်တယ်တင်းတဲ့ကျွန်ုပ်လိုမျိုးပဲเนาะအရာဖြစ်တယ်အဲ့ဒါကြောင့်မလို့သူတို့ကိုကျွန်တော်တို့ကိုးကွယ်နေလို့ဘာရမှာလဲဘာမှမရမယ့်ပြင်ကျွန်မအပြစ်ထဲကိုเนาะကြဆင်းအောင်မှာဖြစ်တယ်ကျွန်မတို့ကိုကယ်တင်နိုင်တယ်ကျွန်မတို့ကိုဖန်ဆင်းရှင်ကိုကျွန်မတို့ကိုးကွယ်ဖို့ရန်အတွက်ဖရားသခင်အလိုတော်ရှိတယ်အဲ့ဒီဖန်ဆင်းခြင်းကိုလည်းเนาะတကယ်တော့ကျွန်မတို့လူသားအလုံးငရဲကိုကြားရမှာတကယ်တော့ဘလောက်ပဲကောင်းကျိုးဘလောက်ပဲဘာပဲလုပ်လို့ငရဲကိုတွားရမှာတိုးတော်ညာလည်းပဲဖရားသခင်ချစ်ချင်းမြတ်တာကတင်တဲ့ကျွန်တော်အပေါ်မှာတက်ရောက်ပြီးတော့မှလောကလူသားတွေအပြစ်ထဲကိုကြားရောက်တဲ့အာရန်နဲ့အေဝါအပြစ်ထဲကိုကြားရောက်တဲ့နေ့ကနေစပြီးတော့မှယနေ့ထိတိုင်အောင်နော်နေ့ကနေစပြီးတော့ဘုရားသခင်ကယ်တင်ရှင်ကိုပေးမယ်ဆိုပြီးတော့မှတင်တဲ့ကျွန်တော်ကိုဂတိပေးထားတဲ့အရာကနော်လွန်ခဲ့သောနှစ်ပေါင်း2000ခန့်မှာဘုရားသခင်ကပြည့်စုံစေခဲ့ပြီးပြီယေရှုခရစ်တော်လောကကိုဆင်းကြခဲ့ပြီးပြီဒီယေရှုခရစ်တော်သားလည်းကျွန်တော်တို့ကိုကယ်တင်ခြင်းကိုပေးနိုင်တယ်ကယ်တင်နိုင်တာဖြစ်တယ်အဲကြောင့်မလို့ကယ်တင်ခြင်းကနော်တလန်းနှစ်လန်းသုံးလန်းလေးလန်းဟိုလန်းဒီလန်းမရှိဘူးမိတ်ဆွေဒီကယ်တင်ခြင်းကိုရရှိနိုင်ဖို့ရန်အတွက်ယေရှုခရစ်တော်ကိုယုံကြည်မှဖြစ်တယ်ယေရှုခရစ်တော်တပါးတည်းကလည်းသူကကျွန်တော်တို့ကိုကယ်တင်ခြင်းကိုပေးနိုင်တဲ့လမ်းဖြစ်တယ်ယေရှုခရစ်တော်ကိုသင်အသက်တာမှာအသက်ကယ်တင်ပိုင်ရှင်ပြီးယုံကြည်လက်ခံသောနေ့ကစပြီးတော့မှသင်ကဘုရားသခင်ရဲ့တစိ့ကိုခတ်ခြင်းကိုခံရတော့သူဖြစ်ုံတာမကတန့်ရှင်တော်ဝိညာဉ်တော်ကသင်ရဲ့သက်တာထဲမှာရောက်ရှိပြီးတော့မှနော်ကျမတို့ရရှိမဲ့အပြစ်နော်ကျမတို့တွားရမယ့်ငရဲအောင်မတွားတော့ဘဲနဲ့ယေရှုကကျမတို့အတွက်ခံခဲ့ပြီးယေရှုကကျမတို့အတွက်ဆင်းရဲဒုက္ခခံတဲ့ယေရှုအသွေးအပြင်ကျမတို့ကတန့်ရှင်းခြင်းရောက်ရှိပြီးတော့မှဘုရားသခင်နဲ့ပြန်လည်ပြီးတော့မိသားရဖွဲ့လို့ရတာဖြစ်တယ်နော်ဆိုတော့ဟေရှာယခန်းကြီး6အပိုက်9ထဲမှာဟေရှာယကဘယ်လိုပြောထားလဲဆိုတော့နော်သူကဘုရားသခင်ရဲ့ဂျေဇုတော်ကိုသူနားလဲတယ်ဘာကြောင့်လဲသူတို့ကဖခင်ရဲ့အသုံးတော်ခံနေဖြစ်တဲ့အတွက်ကြောင့်နော်ဟေရှာယအခန်းကြီး6ပိုင်း9ထဲမှာကျွန်မဖတ်ရနော်ဟေရှာယအခန်းကြီး9အပိုင်းငယ်6ထဲမှာကျွန်မဖတ်ပြပါမယ်ယခုနားထောင်ကြငါစပြည့်ဥယျာဉ်၌ငါပြုမိအရာကိုငါပြုမိအမှုကိုသင်တို့ကငါဖော်ပြမည်။ဆောင်းရမ်းကိုငါပယ်ရှားသဖြင့်သူတို့သည်စားကြလိမ့်မည်။အုတ်ရိုးကိုငါဖြိုသဖြင့်သူတစ်ပါးတို့သည်ကြော်နှင်းကြလိမ့်မည်။ Oh sorry အခန်းကြီး6အပိုင်ငယ်9မဟုတ်ဘူးအခန်းကြီး9အခန်းကြီး6ပတ်လိုက်နော် sorry Okay ဟေရှာယနာဂတိကျမ်းအခန်းကြီး6အပိုင်ငယ်9ထဲမှာကျမ်းစာကဖော်ပြထားတယ်။ငါကလည်းငါ၌အမင်္ဂလာရှိ၏။ငါအကျိုးနဲ့ရှိပြီးအကြောင်းမူကားငါသည်ညစ်ညူးသောနှုတ်ခမ်းရှိတဲ့ညစ်ညူးသောနှုတ်ခမ်းရှိသောလူမျိုးတွေနေလျက်နှင့်ကောင်းကင်ဘုရားရှင်ထာဝရဘုရားတည်ယူသောရှင်ပြန်ကိုမျက်စိနဲ့မြင်လေပြီးတကားဟုဆို၏ဟေရှာယဘုရားသခင်ကိုသူ့မျက်စိကိုယ်နဲ့မြင်တဲ့အခါမှာသူ့ကိုသူဘလောက်ထိအပြစ်များတယ်လဲဘလောက်ထိညစ်ညူးတယ်လဲဘလောက်ထိညစ်ပတ်တယ်လဲဆိုတာကိုသိနော်သူ့ကိုသူသိတယ်ညစ်ပတ်တယ်ဆိုတာရေမချိုးတာကိုပြောတာမဟုတ်ဘူးဘလောက်ထိအပြစ်နဲ့ပြည့်နေတဲ့လူသားဖြစ်တယ်လဲဆိုတာသူ့ကိုသူနော်ပြန်လဲသိမြင်လာတယ်ဘုရားရဲ့အရှင်အဝါလေးနဲ့မြင်လိုက်တာနဲ့နော်အယံဟာငါတို့ကိုးကွယ်တဲ့ဘုရားတကယ်ကိုဂုံအရှိန်တကိုးတော်နဲ့ပြည့်စုံတဲ့ဘုရားပါလားဆိုပြီးတော့မှသူ့ကိုသူတိပြီးတော့ဘုရားသခင်ကိုချီးမွမ်းဖို့ရသူ့ရဲ့ပါဇက်တွေကတောင်မှမထိုက်တန်ဘူးဆိုတဲ့အကိုကျမတို့ကိုဖော်ပြထားတာဖြစ်တယ်နော်တကယ်ဘုရားရဲ့နှုတ်ကပတ်တော်ကိုပြောနေတဲ့သူဘုရားသခင်အသုံးတော်ခံကတောင်မှတကယ်ကိုနော်ဘုရားရဲ့အလိုတော်အသက်ရှင်တဲ့သူကတောင်မှသူ့ရဲ့နှုတ်သူ့ရဲ့ပါဇက်ကဘုရားကိုချီးမွမ်းဖို့တောင်မှတကယ်ကိုနော်
မထိုက်တန်ဘူးဘာကြောင့်လဲဖခင်ကအရန်ကိုမြင့်မြတ်လုံးနဲ့တကယ်ကိုတန့်ရှင်းလုံးနဲ့ဖခင်ဖြစ်တဲ့အတွက်ကြောင့်သူ့ကိုသူနော်ဖခင်ကိုချင်းကပ်ဖို့ရန်အတွက်သူမဝင်ရဲဘူးကျမတို့ဆိုပိုဆိုးနော်ဆယ်နီးပေါင်းမျိုးစုံတက်နော်အဲ့ဒါတည်းမကသေးဘူးမဟုတ်တော့ကရဆိုအရန်လောက်တတ်တာအဲ့လိုမျိုးအသက်တာနဲ့ကျမတို့ဖခင်ချင်းကပ်ဖို့ဆိုဖြစ်နိုင်သလားမိတ်ဆွေဆိုတော့ကိုယ့်အသက်တာမှာနော်ကိုတီးဖို့ကိုဘလောက်ကြီးအပြစ်သားဖြစ်တယ်လဲဆိုတာတီးဖို့လိုအပ်တယ်အဲ့လိုမျိုးမတီးဘူးဆိုရင်နှိမ့်ချခြင်းဆိုတာတင်းအသက်တာမှာရှိလာနိုင်မှာမဟုတ်တယ်လို့မျိုးပဲတင်းအသက်တာမှာဖခင်သခင်ကိုကျမတို့သိမြင်နိုင်မှာမဟုတ်ဘူးဘလောက်ထိမြင့်မြတ်တယ်လဲဖခင်သခင်ဘလောက်ထိနော်တန့်ရှင်းတယ်လဲဆိုတော့ကျမတို့နားလည်နိုင်မှာမဟုတ်ဘူးဆိုတော့နော်ဒီကဲတင်ချင်းကယေရှုခရစ်အပြင်သားလင်ရရှိတာဖြစ်တယ်ကျမ်းစာထဲမှာလည်းကျမတို့အားလုံးသိတဲ့ကျမ်းစာပိုက်ဖြစ်တဲ့ယောဟန်ခန်းကြီး3ပိုက်ငယ်16ထဲမှာဘုရားသခင်သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရတက်ကိုရရှိခြင်းကဘုရားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏ဆိုတဲ့အကြောင်းကိုကျမတို့အားလုံးသိပြီးသားဖြစ်တယ်ကျမတို့ကိုချစ်တဲ့အတွက်ကြောင့်သူတပါးတည်းသောသားတော်ကိုတော့မှစွန့်ပြီးတော့မှတင်တဲ့ကျွန်တော်တို့နော်ကားတိုင်းမှာအသေးခံဖို့ရန်အတွက်အသွေးတော်ကိုသွန်းလောင်းပြီးတော့မှ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ကြပြီးတင်းနဲ့ကျွန်တော်တက်တာမှာကဲတင်ခြင်းရရှိတာဖြစ်တယ်ဒီအပြစ်မောင်မိုက်နော်ဒီမောင်မိုက်ကဘာအပြစ်ကနေပြီးတော့လွတ်မြောက်နိုင်တာဖြစ်တယ်ဘသူအဖြစ်လဲယေရှုတပါးတီးသားအဖြစ်ယေရှုဆိုတဲ့လမ်းကြောင်းတစ်ကြောင်းအဖြစ်တဲ့ကျွန်တော်တို့ဒီကဲတင်ခြင်းကိုရရှိနိုင်မှာဖြစ်တယ်နော်အဲ့ဒါကိုမြင်မြင်မှတ်ထားပါနောက်ဆုံးကျမ်းပိုက်အနေနဲ့ကျွန်မရှင်ယောဟန်ခန်းကြီး16အပိုက်ငယ်ရှစ်ထဲမှာကျမ်းစာကပြောထားတယ်ဥပဇေဆရာသည်ရောက်လာရင်ဒုစရအပြစ်ကို၎င်းအပြစ်ကင်းခြင်းကို၎င်းအပြစ်စီရင်ခြင်းကို၎င်းလောကီသားတို့အားထင်ရှားပေါ်ပြပြီဥပဇေဆရာဆိုတာကတန်ရှင်တော်ဝိညာဉ်တော်ကတင့်အတ္တထဲမှာရှိတဲ့အခါမှာဘယ်ဟာကအပြစ်ဘယ်ဟာအပြစ်မဟုတ်ဘူးဘယ်ဟာဖခင်ရဲ့အလိုတော်နဲ့ကိုက်ညီတဲ့အရာဘယ်ဟာကနော်ဖခင်ရဲ့ဖခင်သခင်ရဲ့အလိုတော်နဲ့ဆန့်ကျင်တဲ့အရာဆိုတဲ့အရာကိုဒီဥပဇေဆရာကကျွန်ုပ်တို့အတ္တမှာရောက်ရှိတဲ့အခါမှာသင်ကြားပေးမှာဖြစ်တယ်။ဒီအတ္တမှာယေရှုကိုမယုံကြည်သေးဘူးဆိုရင်တော့ဖခင်သခင်တန်ရှင်တော်ဝိညာဉ်တော်ကလှုပ်လို့ရမှာမဟုတ်ဘူး။အဲအကြောင်းလို့သင်အတ္တမှာယနေ့မယုံကြည်သေးဘူးယေရှုကိုမသိသေးဘူးဆိုရင်ယနေ့အသိပါယနေ့ယုံကြည်ပါ။နော်အခုလောကမှာဖြစ်ပျက်နေတဲ့အရာတွေကိုကျွန်တော်ကြည့်တဲ့အခါမှာအထူးသဖြင့်မြန်မာနိုင်ငံမှာအရန်ကိုနော်စိတ်မကောင်းစရာဖြစ်တယ်။ကျမဆိုရင်အခုကျမတို့နော်အိမ်နဲ့ဝေးနေတဲ့သူမြန်မာနိုင်ငံမှာမရှိနေတဲ့သူမြန်မာနိုင်ငံနဲ့ဝေးနေတဲ့သူကိုယ့်ရဲ့မိသားစုနဲ့ဝေးကွာနေတဲ့ဆိုပို့ပြီးတော့မှခံစားရပါတယ်ကိုငါမြန်မာနိုင်ငံမှာမနေဘူးငါအဲ့လိုမျိုးဆင်းရဲဒုက္ခတွေမခံရဘူးဆိုပြီးတော့မှနော်ကျမတို့မှာဘာမှမဖြစ်တာမဟုတ်ဘူးကိုယ့်နိုင်ငံသားကိုယ့်ရဲ့လူမျိုးတွေခံစားနေရတဲ့အရာကိုတွေ့တဲ့အခါမှာလဲကျမတို့လည်းသူတို့နဲ့ထပ်တူခံစားရတယ်အဲ့ရကိုကြည့်တဲ့အခါမှာဖခင်သခင်ယေရှုဖခင်ဒုတိယချင်းကြွချင်းဆိုတဲ့အရန်ကိုနီးနေပြီမိတ်ဆွေနော်ကဘာကြီးကဆုပ်ယုပ်တစ်ထက်ဆုပ်ယုပ်လာမယ်နော်အခု COVID-19 နော်ပြီးတော့နိုင်ငံရေးအခြေအနေပြီးတော့နော်ကတ်ဆိုးခုဂျာမနီမှာဆိုရင်လည်းရေကြီးပြီးတော့မှလူတွေအများကြီးသေတယ်အမျိုးမျိုးသောတည်င်းဆိုးတွေနေ့စဉ်နေ့တိုင်းကျမတို့ကြားနေရတယ်အဲ့ဒီတည်င်းဆိုးတွေနော်ဖြစ်လာတဲ့အရာကယေရှုဖခင်ဒုတိယတင်ဆင်းကြွလာတော့မယ်ဆိုတဲ့အရာနော်ယေရှုဖခင်ဆင်းကြွဒုတိယတင်မဆင်းကြွလာခင်မှာလောကအရာကလောကတွေကတဖြည်းဖြည်းဆုတ်ယုံလာမှာဖြစ်တယ်အဲ့ချိန်မှာယေရှုဖခင်ဆင်းကြွလာမှာဖြစ်တယ်ယေရှုမဆင်းကြွလာခင်မှာသင်အတ္တမှာအဲ့ဒီယေရှုဖခင်ကိုယုံကြည်ပါအဲ့ဒီယေရှုဖခင်ကိုသိပါအဲ့ဒီယေရှုဖခင်ကသင်ရဲ့အပြစ်ကနေပြီးတော့မှကယ်တင်သောအရှင်ကယ်တင်ရှင်ဆိုတဲ့အရာကိုသင်အတ္တမှာသိပါဘာကြောင့်ကျွန်တော်တို့ဒီအရာကိုပြောရလဲဆိုတော့တနေ့သောတစ်ချိန်မှာဘုရားသခင်ရဲ့အမျက်ထွက်ရနေရောက်ရှိလာမယ်တရားစီရင်တာအရာနေရောက်ရှိလာမှာဖြစ်တယ်တရားစီရင်နေရောက်တဲ့အခါမှာတင့်သက်တာမှာယေရှုကိုမယုံကြည်သေးဘူးဆိုရင်မယုံကြည်ခဲ့ဘူးဆိုရင်ဘယ်ကိုသွားမလဲဆိုငရဲကိုသွားရမှာဖြစ်တယ်ဘာကြောင့်လဲဒီအပြစ်တွေကခွင့်လွှတ်ခြင်းမရသေးဘူးဖြစ်တဲ့အတွက်ကြောင့်ကျမတို့လုပ်တဲ့အပြစ်ကြောင့်ကျမတို့ငရဲကိုသွားမယ်ဒီအပြစ်ကနေပြီးတော့မှကယ်တင်နိုင်တဲ့သူတစ်ပါးရှိတဲ့သူကဘယ်သူလဲဆိုတော့ယေရှုခရစ်တော်တစ်ပါးဖြစ်တယ်ယေရှုခရစ်တော်ကိုတတ်သိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံမယ်ဆိုရင်တင့်သက်တာမှာဒီကယ်တင်ခြင်းကိုရရှိမှာဖြစ်တယ်မဟုတ်ဘူးဆိုရင်တော့ယနေ့ပဲယုံကြည်ပါယနေ့ကကယ်တင်ရာနေ့ဖြစ်တယ်မနောက်မကြသေးဘူးမိတ်ဆွေကျမတို့တက်တာမှာဆင်းရဲနော်လောကမှာအသက်ရှင်နေချိန်မှာဆင်းရဲနေတော့မှဘာမှမဖြစ်ပါဘူးဆင်းရဲပင်မဲ့ဖျားရှိပြီးတော့မှဆင်းရဲခြင်းကတာ၍မြတ်ပါတယ်ကျမတို့ကောင်းကင်နိုင်ငံမှာကျမတို့ဖျားတကယ်ထာဝရဆန်စားရမယ့်နေရာရောက်ရှိတဲ့အခါမှာအိုခြင်းနာခြင်းတေးခြင်းမရှိတော့ဘူးနော်
ရွှေခင်းထားတဲ့လမ်းကိုရှာရမယ်ကြောက်တံပဒမြတွေစီချထားတဲ့အိမ်မှာနေရမယ်ထာဝရဘုရားနဲ့သူထာဝရအစမရှိအဆုံးမရှိသူနဲ့သူအမြဲတမ်းနေရတော့မှာဖြစ်တယ်နော်ဘယ်လောက်ထိမြင့်မြတ်တဲ့နေရာလဲတကယ်တော့ကျမတို့အိမ်ညာနဲ့မထိုက်တန်ဘူးကျမတို့နဲ့ထိုက်တန်တဲ့နေရာငရဲဘုရားသခင်ကဂတိပေးပြီးသားမစားနဲ့ဆိုတဲ့ဒီကိုစားတဲ့ဖြစ်ကြောင်းဘုရားရဲ့ပြည့်ညက်တရားကိုစန့်ကျင်တဲ့အတွက်ကြောင့်ဒီစန့်ကျင်တဲ့အပြာဖြစ်ကျမတို့ငရဲရောက်သွားမှာဖြစ်တယ်အဲ့လိုပဲကျမတို့ကလေးတွေကိုနော်ဒါမစားရဘူးနော်ဒါမလုပ်ရဘူးနော်လုပ်မယ်ဆိုရင်အပြစ်ရှိတယ်ဆိုပြီးတော့ကျမတို့တို့အပြစ်ပေးသလိုမျိုးပဲတို့နော်အဲ့ဒီကိုချမှတ်ထားတဲ့စီးမြစ်တွေကိုကြော်ပြီးတော့မှမလိုက်နာဘူးဆိုရင်ကိုခံရမယ်နော်စီမင်းစီကနေရှိတယ်အဲ့လိုပဲကျမတို့တက်တာမှာတကယ်တော့ဖရားချစ်ချင်းမြတ်တာနဲ့တော့မထိုက်တန်ဘူးသူပေါ်ညာလည်းပဲသူကကျမတို့ပေါ်မှာတနာချင်းဂယုဏကိုပြသတယ်အဲ့ဒီတနာချင်းဂယုဏကသူ့ရဲ့တဘာတီတော်သားတော်ဖြစ်သေးတယ်နော်တနာတာတော့မှယူမဟုတ်ဘူးသူ့ရဲ့ဦးတီတော်တဘာတီတော်သားတော်ကိုတင်းနဲ့ကျွန်တော်အတွက်ပြီးတယ်ဆိုရက်ချစ်ချင်းမြတ်တာကဘယ်မှာရှာလို့ရမလဲနော်ကဲတင်တာတော့မှအဲ့ဒီခဏတာတည်ချင်းကိုပြောတာမဟုတ်ဘူးထာဝရမင်းကြီးရဲ့ထဲမှာခံစားရမယ့်နေရာကနေကဲတင်တဲ့အရာကိုကျမ်းစာကပေါ်ပြတာဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကိုယုံကြည်ပါယေရှုခရစ်တော်ကဖခင်သခင်သားဖြစ်တယ်လို့လူသားလည်းဖြစ်တယ်ဖခင်လည်းဖြစ်တယ်သူတပါးတီးတာတင်ကျွန်တော်တို့အပြစ်ကိုဖယ်ရှားပေးနိုင်တယ်ဆေးကြောပေးနိုင်တယ်သူတပါးတီးအဖြစ်ကျွန်တော်တို့ကောင်းကင်နိုင်ငံဖခင်သခင်နဲ့ပြင်လည်ပြီးတော့မှမိတ္တာရဖွင့်နိုင်တာဖြစ်တယ်သူကလွယ်ပြီးတော့မှကျွန်တော်တို့ကူရနော်အကူညီတောင်းရမယ်သူမရှိဘူးယေရှုခရစ်တော်ကိုတင်းရဲ့တသားမှာတကယ်ယုံကြည်ပါတင့်ကိုတင်းအပြစ်သားဖြစ်ပါကိုရောကျွန်မအပြစ်သားဆိုတာသိပါကျွန်တော်အပြစ်ကနေပြီးတော့မှခွင့်လို့ပါယေရှုကိုကျွန်တော်စိတ်နှလုံးထဲမှာကျမစိတ်နှလုံးထဲမှာယေရှုဖခင်ကျွန်တော်အတွက်ကားနေပေါ်မှာတေခံတဲ့သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ဆိုတော့ကျွန်တော်တကယ်ယုံကြည်ပါတယ်ကျွန်တော်အပြစ်များကိုခွင့်လို့ပေးတော်မူပါကျွန်တော်ယေရှုကိုကျွန်တော်စိတ်ထဲမှာလက်ခံပါတယ်ဆိုတဲ့ကောင်ကိုတကယ်စိတ်နှလုံးအကျွမ်းမဲ့နဲ့ယုံကြည်ပြီးမှတင်းရဲ့နှုတ်နဲ့ဝန်ခံမယ်ဆိုရင်ဒီကဲတင်ချင်းရရှိမှာဖြစ်တယ်ပတ်စံပေးဆံမလိုပါဘူးကောင်းမှုတို့လောက်ချမလိုပါဘူးယေရှုကိုတည်ယုံနဲ့တင်းသက်တာမှာဘယ်လိုမျိုးအသက်ရှင်ရမလဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကလမ်းပြမှာဖြစ်တယ်ဆိုတော့နော်ဒီနောက်ဆုံးတော့ကာလမှာကိုနေ့ဘယ်နော်ဘယ်နေ့တည်မလဲဘယ်နေ့ဘာဖြစ်မလဲဆိုတော့မသိနိုင်ဘူးဆိုတော့ဖခင်ကပေးထားတဲ့အသက်ရှင်တော့မှဒီအသက်ရှင်တဲ့ဖခင်ကိုတည်ပြီးတော့မှဒီအသက်ရှင်တဲ့ဖခင်ကိုရှာဖို့လိုအပ်ပါတယ်ဆိုတော့ရကိုပြောနေဒီလောက်နဲ့ကျမတို့ Bible Study ကိုဆုံးသက်ကြပါစို့ဂျာနာတော်သူရောက်စီတိုင်းပေါ်မှာဖခင်သခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့ဟိုထာဝရဖခင်ရှင်ကိုရရှိဂျေဇုတော်ကိုထူပင်ချီးမွမ်းပါကျွန်ုပ်တို့အသက်တာ၌ကျွန်ုပ်တို့ဒီတကယ်ကိုကိုရရှိချစ်ချင်းမြတ်တာနဲ့မထိုက်တန်တော်သူတကယ်ကိုအပြစ်နဲ့ပြည့်နဲ့တော်သူများဖြစ်တဲ့ဆိုတဲ့အရာကိုတပန်ပြန်လဲပြီးတော့မှသိမြင်နားလေစေတဲ့အတွက်ကြောင့်ဂျေဇုတော်ချီးမွမ်းပါကိုကျွန်ုပ်တို့တသက်မှာကိုရရှိအလိုတော်တိုင်းအသက်မရှင်မိတော့အရာများကိုရရှိကိုဆန့်ကျင်ရက်ကိုရရှိအသက်ရှင်မိတော့အရာများကိုရရှိကိုယိုတေတင့်တလောက်မယိုတေမိတော့အရာများကိုရရှိကျွန်တော်တို့အပြစ်တစ်ခုစီတိုင်းကိုရရှိခွင့်လို့ပြီးတော်မူပါဒီမှာရှိကြတော့ရောက်စီတဲ့တတမှာလဲကိုရရှင်ကိုတိုင်းတိမြင်လျက်ကိုရရှင်မတိသေးတော့သူများဖြစ်ရင်လဲကိုတို့တတ၌ကိုရရှင်တနာချင်းကျူနာတက်ရောက်စီလျက်ကိုရရှင်တို့ကပတော်များကိုနားလည်နိုင်ရတော့ခွင့်ပေးတော်မူပါယေရှုဖခင်သခင်ဒီအပြစ်ငရဲကနေပြီးမှကယ်တင်နိုင်တော့တပါးတီးတော့ဖခင်သခင်ဖြစ်တယ်ဆိုတဲ့အရာကိုလည်းတစ်ဖက်နားလဲတိမြင်နိုင်တော့ဉာဏ်ပညာများပေးသနာတော်မူပါအရာလုံးစုံဆုတောင်းတဲ့အခါမှာယေရှုရဲ့အမည်နာမပြုလို့ဒီစွာဖြင့်ဆုတောင်းဆက်ခံနိုင်ကြပါမည်အာမင်